เมื่อเจ้ามึงตัวไหนเข้ากันเจ้าเรียกสิวกิดอันรู้จักเจ้าช่องผิดดอกค่ะใช่ไหมเด็กมันช่องผิดดอกได้ผิดตอนนี้ผมตีชิคุมาตีอ่ะตอนนี้ชิจามอยู่ในโซ่ใช่เปล่าสิแต่ตอนยาวอ่ะเพราะเราเรียนชิมาโซ่เลยโซ่เจนเลยก็ได้ละช่วยจานช่วยเขาเลยเจี๊ยเลยยาวว่าจะมีอะไรมาเนี่ยเราต้องมาเลยพี่อ่ะบ่เลยเพราะแต่เจี๊ยถอดเดี๋ยวจะแจ่มเลยอ่ะลูกแบบไหนแกอ่ะเราทำสิบวันเลยกูเล่นเดียวอ่ะกูช่วยไก่หน้ากูอ่ะเลยไก่หน้าแล้วก็ตีแบบออกมาเปล่าแล้วกูไม่ได้ใส่ไอ้ลูกตุ้มยาเผาเลยกูมีอ่ะว่าตุ้มยาเผาดาวเว้ยน่าจะแท้จริงเลยกูเผาดาวตุ้มยาเจี๊ยกูเผาตุ้มสันตุ้มเจี๊ยเผาดาวมาตุ้มเจี๊ยเดี๋ยวจะว่าที่ชาแนลดูเฉยก็อ้าตัวแล้วแจกเลยว่ะมาสิไอ้จริงไหมตอนนี้จะถือที่เราไม่เชื่อว่าอุตติเลจิบิโร่กรอบแฮมเบอร์ยูยาบิโซลากรอบแมคเลนีมุกเปียเมพีเอกัวเลกูเอซิสุเชนีพีเอกูเอบิบาสุนิวรีก็กรอบมาโดนเนาะที่แกเมงลาชิเนี่ยใกล้กันเลยส่วนเมงลาชิชิเป็นแทนยิมมาว่าพี่ว่าลูกดีลูกดีมากจ้าบ้าเลยแม่พ่อเลยไม่อยากเก็บมุกเปียสิ่งนี้ไม่เชื่อกูว่าจีบได้ใช่ไหมจ้ามุกเปียไม่ได้สิ่งนั้นใช่ไหมเอ้ยเรื่องอะไรลูกตอนนี้จูมุลูตูจีไรกรอบมุกเปียมุกมาป่าวแล้วเราใช่ไหมตอนนี้จะมุกไม่ยากเหมือนกันอ๋อแล้วเนี่ยป้าอยากดูแบบว่าจะดีบ่ช่วงสุดท้ายจะสวยจ้าแต่เงี้ยที่นี่จะดูเฉยๆหรอดูจีบวางเงินบอกว่ามีอายุเยอะแล้วไอ้เชี่ยเดี๋ยวอาจารย์จะอายุทุ่มจ้าจ้าเลยอาจารย์จะดูเฉยๆไอ้สาวเนี่ยท่านเงี้ยเรียกเลยไอ้ยังมีระวังแค่ตอนไหนมาป่าวกูว่าแบบไปจีนเนี่ยไปเจอด้วยไอ้ลูกไอ้ยาสูบจีนจะดีแล้วหรอกกูอยากดูแบบเนาะไม่เจ้ากูตัวคนไหนเข้ากันไม่เจ้าเรียกสิวกิดแต่หรอกรู้จักเจ้าช่องผิดดอกค่ะใช่ไหมเด็กมันช่องผิดดอกได้ผิดได้ผิดตรงตีชิคยาโอเคเอาไปซ่อนเราวันนั้นป่ะไอ้ตัวนี้ชุดจ้าอยู่ในซ่อนเราใช่เปล่าสิแต่ตอนยาวอ่ะเพราะเราเรียนชุดมาซ่อนเลยซ่อนเฉยเลยก็ได้ละช่วยจ้าช่วยเขาเลยเจี๊ยเลยยาวว่าจะมีอะไรมาเนี่ยเราต้องมาเลยพี่อ่ะบ่เลยเพราะแต่เจี๊ยถอดเดี๋ยวจะแจ่มเลยก็อันนี้แบบไหนแกอ่ะเราทำสิบวันเลยกูเล่นเดียวอ่ะกูช่วยไก่หน้ากูอ่ะเลยไก่หน้าแล้วก็ตีแบบออกมาเปล่าแล้วกูไม่ได้ใส่ไอ้ลูกตุ้มยาเผาเลยกูมีอ่ะว่าตุ้มยาเผาดาวเว้ยน่าจะแท้จริงเลยกูเผาดาวตุ้มยาเจี๊ยกูเผาตุ้มสันตุ้มเจี๊ยเผาดาวมาตุ้มเจี๊ยเดี๋ยวจะว่าที่ชาแนลดูเฉยๆก็อ้าตัวแล้วแจ่มเลยพอย้ายไปเนี่ยเดี๋ยวชิบาวไม่ได้เพราะว่าเนี่ยเล่นปุ่มในกันหลังมือติดหลังเพย์จ้าวเพราะว่าเนี่ยมีการสมัครแต่ไม่เพย์จ้าวตัวให้ใครใจเลยก็เล่นดูดีกว่าตัวเองแต่แกก็โอเคเนี่ยดูดีนี่แหละรู้ที่มีตัวเองรู้จักกูเชียนเลยยังเนี่ยในสิ่งนั้นพี่เนี่ยกูรับผิดชอบพี่ตัวเองพี่เอาเองมีการสอนตัวเองด้วยกูมาเปลี่ยนเสียงให้กูจะเสียดีเลยมันหมู่ตัวเองแต่แกแต่ไม่เชื่อหนูอยู่เพราะยังดูสองตัวมีการสอนเต็มแล้วก็เห็นน้องตู้จู่ๆจะเอาหนูสาวบอกโอ้ตู้เลยเป็นสันติยาเลยน้องรู้ว่าเรียกยังไงว่ามาตู้ตาตามาหมดอ่ะโอ้เต็มอ่ะเออซ่าดิแม้สึกาပြောဖို့အခုတကယ်ကြီးမိတ်ဆွေနဲ့အဲ့လို enjoy လုပ်ဖို့အတွက်ဟိုပို့ပြီးတော့မူလာနေပွဲလို့ဆိုလို့ရှိရင်စကားပြောနေတဲ့အချိန်ကတော့မှမစားပြစ်ဘူးအဲ့စကားပြောနေရရင်ပိုက်ဝါတယ်လေရှင်ရဲ့လာလို့ငိုရလဲရှိတယ်ခေါ့သူအိုက်ကတောင်းလို့ငိုရရှိရှိမှာမဟုတ်ပြောတတ်ဘူးလေတော့ခံစားချက်လေးငိုမှာပါမိန်းကတော့ရောက်ရောတကယ်ချင်းမိန်းကဆောင်ပြရတယ်အဲ့တကယ်ကြီးလေရစီစင်တာပဲဒါပေမဲ့ဘာလို့ငိုပြီးမှမသိဘူးအဲ့လိုမျိုးဖြစ်တတ်ပါတယ်အသက်ရွယ်ပေါ့မူကြီးကပေါ့အသက်ရွယ်နဲ့မူရပေါ့တားနာနေသေးရေလို့အရင်မူကောင်းနေသေးရေလို့ပြီးတော့အဲ့ချိန်မှာပြဿနာရဲ့များပေါ့ပေါ့ရှန်နေတော့တမျိုးပေါ့နော်မိန်းကဆောင်ရဲ့ဆက်ကုန်နဲ့ဖြစ်မှာပေါ့ပါတော့ဖြစ်တတ်စိန်ကန်းတော်ရဲ့ဘိုးမျိုးဒွင်းချွအကျိုးစိန်ရွှေနာထူးစီယောင်ပွဲကြီးကိုအောက်တိုဘာလ10ရက်နေ့မှ15ရက်နေ့ထိဘကော icon shopping center တွင်6ရက်တိုင်တိုင်အထူးပရိုမိုရှင်းများဖြင့်ရောက်ချပေးတော့မှာဖြစ်ပါတယ်။ဒလင်းချက်လက်ဆောင်အနေဖြင့်300ကျပ်တန်မိုးရှိရွှေဆွဲကြိုးရွှေဆွဲသည့်ရွှေကလစ်နှင့်ငွေသားအပေါင်းများစွာကိုပေးရတော့မှာဖြစ်ပါတယ်။ promotion တွေကတော့စိန်ခင်များကို25ရာခိုင်နှုန်းအထူးလျှော့ဈေးနဲ့စိန်နဲ့ရွှေပြူတွေတွေကိုတော့အလဲ 0% နဲ့ရရှိမယ့်အခွင့်အရေးအထက်ကွမ်းခံစားမဲ့အနေဖြင့် grand prize ငွေသား300ကျပ်စုပြီးကိုထက်စင်ကံပြုခွင့်ပေးရတော့မှာဖြစ်လို့စိန်နယ်တော်ရဲ့ပခိုးမြို့ icon shopping center သတင်းကျိုးစိတ်ရွှေနာအထူးစရာပွဲကြီးတွေလာရောက်ဝယ်ယူအားပေးဖို့အတွက်ဖိတ်ခေါ်လိုက်ပါတယ်အားလုံးမင်္ဂလာပါရှင်ဒီနေ့ထက်ကတော့ဒါရှောင်းမီရဲ့ 14T နဲ့ 14T Pro ပေါ့နော်မိဆက်ပွဲလေးကိုအားတက်ဖြစ်တာပါရှင်အားတက်ဖြစ်တာကတော့ထို့ဒီရှောင်းမီကနေပြီးတော့ဟိုရွေးချယ်ပြီးဖိတ်တဲ့အတွက်လည်းပါပါတယ်ပြီးတော့ရှောင်းမီ brand ဆိုလို့ရှိရင်လည်းတက်မင်းရဲ့ဒီစပေါ်လာတဲ့ရပါတော့သဘောကျရတဲ့ Xiaomi ရော Redmi ရော Mi ရောဘယ် brand ဖြစ်ဖြစ်ပေါ့နော်ဒီ brand စပေါ်လာတဲ့ဟိုကသူ့ရဲ့ product တွေကိုသဘောကျခဲ့ရတယ်ဖြစ်ပါတယ်ပြီးတော့ကိုယ်ကိုယ်တိုင်းလည်းပုံစံဖွင့်လာဆိုတော့ဒီ brand တွေကကိုယ့်ရဲ့ customer တွေနဲ့လုံးဝနီးစပ်တဲ့ကိုယ့်ရဲ့ customer အားပေးဆုံး brand တွေမှလည်းပါတယ်အဲ့တော့ဒီ brand လေးကိုလူကြီးစိတ်ချသွားနဲ့လည်းကိုစားပြုဖို့အတွက်ဒီ product ကိုတက်လာဖြစ်ပါတယ်ရှင်fashion ကတော့ဒီ 14T နဲ့ 14T Pro မှာ color လေးအောင်ထွက်တယ်ပေါ့နော်အဲ့ color လေးအောင်လည်းမှာသူ့ရဲ့ဒီအထူးဆန်းဆုံး signature ဖြစ်ဆုံး color လေးပြီးတော့သူရဲ့ဒီဟိုဟာ leather လေးပေါ့နော်ဒီ leather နဲ့လုပ်ထားတဲ့ဒီ color ဆိုလို့ဒီ
ပြောမယ်ဆိုလေမွန်ဂရင်းကာလာဒီအားလေးကိုထည့်အရန်သဘောကျပါတယ်ကာလာလေးအောင်တွေ့ရတဲ့အချိန်မှာဆန်းဆန်းလေးလည်းဖြစ်တယ်အဲအရန်သဘောကျရဆိုပြီးတော့အဲ့အရာလေးကိုကိုစားပြုတ်ွက်လာတော့ဒီလိုက်ဖက်တဲ့အစားလေးဒီလိုက်ဖက်တဲ့ဒီ fashion ပုံစံမျိုးလေးရတော့ဒီလိုက်ဆန်းဆန်းတိတ်တိတ်လေးဖြစ်သွားတော့ထဲ stylist လိုထမ်းအောင်နေပြီးတော့ sample system ပြီးတော့ဒီ Chummy ရဲ့အာသာချက်ကတော့အဓိကတော့သူ့ပေးရတဲ့ဈေးနဲ့သူရဲ့ quality ကတအားတန်တယ်ထွက်လာတယ်ဟိုစားထွက်လာတဲ့ကကျောင်းကြီးစားထွက်လာရဲ့ကိုကသူထွက်လာရဲ့သူရဲ့ဒီပေးရတဲ့ fashion တွေသူပေးရတဲ့ methodology တွေသူပေးရတဲ့ဒီ fashion by ဒီ design တွေအဲအဲ့ကိုတော့ဈေးနဲ့ချက်ရွှေဝါးအဲ့လိုဒီလောက်ပဲလာပေါ့နော်သူတော်ထင်ရလောက်အောင်ဒီဈေးနှုန်းပိုင်းမှာသူအများကြီးတက်တာအောင်လုပ်ပေးထားဖြစ်တဲ့အတွက်အာသူအခြေခံအလွာဟိုတော်တော်များများမှာဆိုလို့ရှိရင်လက်ထက်မှာကြည့်လိုက်လို့ရှိရင် Xiaomi Redmi အကုန်လုံးကလက်ထက်မှာသိမ့်ပိုက်ထားတယ်ပြောလို့ရတယ်ဟုတ်လားအပေါ်ဆိုလူတိုင်းအတွက်ပါပဲလူတိုင်းအတွက်ကတော့ဒါအခုမရှိရင်ဘဝရဲ့နေဝင်တယ်လို့ပဲဒီစားမရှိရင်တော့အစီပြေလိမ့်မယ်အခုမရှိရင်အစီပြေကြပါတော့ဟုတ်တယ်မလားအဲ့ဒါတော့အမှန်တရားပဲဒီစားနဲ့ဆက်သွယ်လို့တော့ကုန်းလိုရယ်လေအဲ့တော့ပြရမဆိုပါကုန်းဆိုတော့မနေ့မိုးလေးနှလုံးသွင်းပွင့်ပြီးလိုးလာတယ်ဟုတ်ကောက်ပဲကြရတယ်ပြီးနောက်ဆုံးနှလုံးပိတ်သွားတဲ့အထိကုန်းကြီးတက်ကြရတဲ့အထိကုန်းကြီးကင်ပြီးအိတ်ကြရတဲ့သူတွေအများကြီးရှိမှာပါအဲ့တော့ကုန်းဆိုတာကအခုခေတ်လူတိုင်းတွေလူတိုင်းရဲ့လက်ထက်မှာမရှိမဖြစ်တော့ ਆ unique ပေါ့နော် logo လိုအပ်တဲ့ပစ္စည်းတစ်ခုအနေနဲ့ပါဝင်လာပြီလို့ပါရခင်။ဩနှာခေါင်းကမကျိုးုံတမယ်ပဲ။တစ်ချိန်လုံးတစ်ချိန်လုံးချိန်လုံးစီလီကွန်ကလည်းကျိုးနေဆိုင်ပဲဖြစ်သွားဘူး။ကြာပေါ့တစ်ချိန်လေးကြာကြာလဲအမခတိဒီပဲ။ကြာကိုမဟုတ်လို့ပဲမေးလို့ကြည့်လိုက်တယ်။ကြာအသိနဲ့ဆက်သုံးတယ်။ပြနောက်ဆုံးပြန်မထောင်နိုင်တော့တဲ့အဆင့်ကြီးသုံးတာဟုတ်တယ်အဓိကတော့သူ့အရှိမှာကင်မရာသုံးလုံးမှာဒီတယ်လီလည်းပါတယ်ဟိုဝိုက်လည်းပါတယ်အကုန်လုံးပေါ့နော်ဒီအကုန်လုံးကိုသူကချိုးချရတယ်ကွာလိုက်ကာနဲ့ပေါင်းလာတာလိုက်ကာနဲ့ပေါင်းလိုက်ကာကုမ္ပဏီနဲ့ပေါင်းလာတာဖြစ်တဲ့အတွက်တကယ်ကဘာကျော်ကင်မရာထုတ်တဲ့ brand တွေနော်လိုက်ကာပေါင်းလာတာဖြစ်တဲ့အတွက်ကင်မရာနဲ့ပတ်သက်ပြီး professional ကင်မရာတစ်လုံးလုံးလေးကစရအကုန်လုံးလုပ်ပေးရဲအဲ့ပြင် selfie ကင်မရာမှာဆိုလို့ရှိရင်လည်းတကယ်lighting အရင်မပြည့်နေဘူးဆိုရင်တော့မှဒီကျွန်တော်ကလည်းလာရောတချို့လိုက်ရင်တိတ်မပြည့်ဘူးဆိုလို့ရှိရင်အဲတို့ထွက်တိတ်မလာဘူးလေဟိုဒီမှာကကြတော့ဒီလိုက်ရင်အရင်မပြည့်ဘူးဆိုရင်တော့အရှိကင်မရာနောက်ကင်မရာကအဲဘုံဘုံမလာလေးထွက်စီရယ်ရှောင်းနေရတယ်ဒါပြောမယ်ဆိုနမဲကြီးကဘာကျော် brand ပေါ့အဲအပြင်သူကငွေချင်းတောင်းနေရထားတယ်လိုက်ကာတို့ Google တို့အဲ့လိုငွေချင်းတော့ကလူတိုင်းနဲ့ဟိုမလွတ်နိုင်တဲ့တကယ်ကဘာကျော် brand အကြီးကြီးနဲ့ပေါင်းတာဖြစ်တဲ့ဆိုတော့ငွေချင်းကောင်းနေအများကြီးရထားတယ်သူကအစီကောင်းကြာအမကမှာရေချက်ရင်းတော့ကြာ 1TB ရတယ် memory ကို 512 ရှိရယ် 1TB ရှိရယ်ဘယ်လိုလို့ဓာတ်ပုံကိုရိုက်လို့ကောင်းတဲ့ကင်မရာဘယ်လောက်ထည့်ရထည့်ရ memory အားနည်းနေရဆိုလို့ရှိရင်မရိုက်နိုင်ဘူးလေ memory ကခဏလေးနဲ့ပြည့်သွားမှာအဲ့တော့ special resolution နဲ့အသေးကောင်းတဲ့ဟာဆို file size ကကြီးရပဲအဲ့တော့သူ့ရဲ့ memory က 1TB ရတဲ့ပါရဆိုတော့အရင်စပြေပုံမှန် 256 လောက် 512 လောက်ဆိုထက်ခဏလေးပုံစုပြည့်သွားတယ်အဲ 1TB ရင်းတော့ကြာရယ်သူက battery ကိုမှအသွင်း charger ပေါ့နော် charger တုံးကိုထက်အရင်တော့ကြာအဲ့ Fruity Pro မှာဆိုလို့ရှိရင်သူက120 watt အထိသွင်းလို့ရတာဖြစ်တဲ့အတွက်သူ့ရဲ့အသွင်းထိုးနေတာသွင်းမယ်ဆိုတော့0 to 100လုံးဝအပေါ်ကနေအပြည့်အထိကို16 minute ပဲ16 minute ဆိုပြည့်သွားပြီလေသူကဆိုအရင်မှတည်းကခုလိုပြီးပြည့်တဲ့ကာလမျိုးဆိုလို့ရှိရင်ပြားအိမ်မှာခဏဖက်ခဏထိုးခဏတော့အသွင်းမယ်တော့ဆိုပြည့်သွားပြီပါလိမ့်လားပြီးနောက်ထပ်တစ်ခုခြူးရှာထက်ကြိုက်တာဆိုရင် wireless charging ပါလာပြီ wireless charging မှာဆိုလို့ရှိရင်50 watt အထိကိုသူကစပုတ်ပေးရပေါ့နော်ပုံမှန်ဆိုရင် wireless charging ဆိုလို့ရှိရင်တော့ wireless ဆိုရင်လည်းတီးခံရတယ်အရင်အသွင်းကမမြင်အောင်အသွင်းကလည်းနှီးရပေါ့နော်သူကတော့50 watt ထိပါဖြစ်တဲ့အတွက်ကြောင့်အရင်အဆင်ပြေပါတယ်ဟုတ်